နောက်မေခွန်းတစ်ခုကကြတော့အချုပ်သားတွေဟိုးတဲ့တရားရုံးပို့တဲ့ခါမှာအချုပ်ကားနဲ့ပို့တာတွေရှိတယ်လို့တချို့ကြတော့လေကိုယ်ပိုင်ကားသစီးစီးနဲ့ပို့တာတွေကိုတွေ့နေရပါတယ်တချို့အချုပ်သားတွေကြတော့လေဘသူဘဝမှမသိအောင်ဖုံးဝယ်ထားတာကိုလည်းတွေ့ရပါတယ်တရားရင်ဆိုင်နေရတဲ့အချုပ်သားတွေရုံးထုတ်တဲ့နေရာမှာတဲ့ဘလို့စီမင်းစည်းကမ်းတွေရှိတယ်လဲဆိုတာကိုဥပဒေဗဟုသုတအနေနဲ့သိပြရစေတဲ့ဆရာကျွန်တော်တရားရုံးကိုထုတ်တဲ့တရားခါတည်းနဲ့ပတ်သက်လို့အဓိကထားတာကတော့တရားခါပြေလို့မြောက်မသွားရေးကအတိကကြတာပေါ့ပဲဒါကိုအတိကသူကကြက်မရတာပေါ့ဟုတ်ကဲ့အပြင်မဲ့တရားခံကိုပေးတဲ့အခွင့်အရေးလည်းရှိသေးတယ်အဲ့ဒါပါလဲဆိုလို့ရှိရင်အချုပ်တရားခံတယောက်ကိုထိကိုင်နာခြင်းအောင်မပြုတ်လို့ရဘူးဆိုတော့အဲ့ဒါတရားခံကိုပေးတဲ့အခွင့်အရေးပေါ့ရဲများပင်ဖြစ်လင်ကစားတော့အချုပ်တရားခံထိကိုင်နေတာအောင်မလုပ်ရဘူးနောက်ပေးအပ်တဲ့တာဝန်ကိုလည်းပြက်ွက်ရင်အပြစ်ပေးတံခံရမယ်လို့ဒီကျဲအုပ်ဒီမှာဆိုထားတယ်เนาะဒါကြောင့်ရဲများကတရားခံများကိုကင်ကွယ်တဲ့နေရာမှာသူကအဓိကကတော့ထွက်ပြေးလွတ်မြောက်တာမျိုးမဖြစ်ဖို့ပါပဲထွက်ပြေးလွတ်မြောက်ရင်သူတို့အနေနဲ့ယာရုချတာခံရတာတို့ပါတို့ပျောက်ရွှေ့ခံရတာတို့เนาะသူတို့ပါတယ်အဲ့ဒီကိုဖြစ်ပါတယ်ပြီးတော့ဆိုးဆိုးကပြောတယ်တရားရုံးထုတ်တဲ့အခါမှာဟဲ့လားဒီအချုပ်ကားနဲ့ထုတ်တာရှိတယ်ကိုယ်ပိုင်ကားနဲ့ထုတ်တာလည်းရှိတာပေါ့ကွအဲ့တော့ဥပဒေပါကတော့ဘယ်ကားနဲ့ထုတ်ရမလို့တော့တပ်ပါထားတာမရှိဘူးပေါ့ကွเนาะသူကတော့အစစ်ပြေတယ်လို့ပေါ့เนาะအဲ့ဒါဟိုကိုယ်ပိုင်ကားနဲ့ထုတ်တာရယ်လည်းထုတ်ရမှာပဲဒီအချုပ်သားများတဲ့အခါမျိုးကြာရင်လည်းသူအစစ်ပြေတယ်လို့ထုတ်ရတာမရှိဘူးကိုယ်ပိုင်ကားနဲ့ထုတ်ရတာရှိတယ်အချုပ်ကားနဲ့ထုတ်ရတာရှိတယ်ဆိုတော့ပြောလို့အဓိကကတော့ဖြစ်ပြလို့ပြောင်းမှုမဖြစ်အောင်လို့တောင်းယူရတာဥပဒေမှာတော့ဘယ်ကားနဲ့မှထုတ်ရမယ်လို့တော့တတ်မှတ်ထားချက်မရှိဘူးကျိုးချချက်တို့အမိန့်လို့လည်းမရှိဘူးအဲတိဒအမှုတခုချေပေါ်မှာမူပြီးတော့ဘယ်ကားနဲ့ပဲထုတ်ပါလို့ညွှန်ကြားထားရင်တော့အဲ့ဒီလိုညွှန်ကြားချက်အတိုင်းကိုလည်းလိုက်နိုင်ရမယ်လို့ပဲဖြေချချင်ပါတယ်